NHS is a vision လို့အမည်ပေးထားတဲ့တောင်ကလာပါမြို့နယ်ကပကြီးဆရာရီစုပေါင်းပြီးပြသတဲ့ပကြီးပြပွဲတစ်ခုကိုဗိုလ်ချုပ်ဆေးရှိဘက်မြန်မာနိုင်ငံရွေးရပန်းပညာရှင်များစီယုံဘိုဘိုမှခင်ကျင်းပြသထားပါတယ်ပကြီးဆရာ32ရောက်စုပေါင်းရေးဆွဲထားတဲ့ပကြီးကားပေါင်း138ကားကိုပြသထားပြီးမြမရှုခင်းကားပုံတွေအတော်များများရေးဆွဲထားတယ်လို့သိရပါတယ်မြို့နယ်တမြို့နယ်ချင်းလိုက်တနှစ်မှတစ်ချိန်ခင်းချင်းပြသတာဖြစ်ပြီးပကြီးဆရာအများစုဟာတောင်ကလပ်ပါမြို့နယ်မှာနေထိုင်ခဲ့မှုကအခုအချိန်မှာတခြားမြို့နယ်တွေမှာပြောင်းရွှေ့နေထိုင်သူတွေကလည်းဧည့်သည်ပကြီးဆရာအနေနဲ့ဝင်ရောက်ပြသတာဖြစ်တယ်လို့သိရပါတယ်ဒီပကြီးပြဝဲကိုနိုဝင်ဘာလ1ရက်နေ့ကနေ6ရက်နေ့အထိ6ရက်ကြာပြသမှာဖြစ်ပြီးမနက်9နာရီကနေညနေ9နာရီအထိခင်းချင်းပြသထားမယ်လို့သိရှိရပါတယ်